မောင်းတွင်တဲ့သားဆက်ချပစ္စည်းလေရီယာအင်ပလန်နက်2မိတ်ဆက်ပွဲကို2019ခုနှစ်ဇန်နဝါရီလ18ရက်နေ့နေ့လယ်ပိုင်းကဝင်းနန်ဂရန်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဒီပွဲမှာတော့သားဆက်ချတောက်စီထိုးစင်းများဟာမိသားစုစီမံကိန်းအတွက်မြန်မာနိုင်ငံရှိအမျိုးသမီးများဘာကြောင့်ပုံမှန်ရွေးချယ်လေးရှိတဲ့အကြောင်းဆွေးနွေးခဲ့ကြပါတယ်။မိသားစုစီမံကိန်းအတွက်အများစုရွေးချယ်အသုံးပြုလာကြတဲ့လက်မောင်းနှင်းထက်တားဆက်ချားပစ္စည်းရဲ့အကျိုးကျေးဇူးများ၊ဘေးထွက်ဆိုးကျိုးများ၊တားဆက်ချားပစ္စည်းထည့်သွင်းရနဲ့ပြန်လည်ထုတ်ယူရာတွင်လွယ်ကူရိုးရှင်းစွာလုပ်ဆောင်နိုင်ခြင်း၊သားသမီးပြန်လည်ရယူလိုကအချိန်မရွေးပြန်လည်ထုတ်ယူနိုင်ခြင်းအကြောင်းများကိုအသိပညာပေးဆွေးနွေးခဲ့ပါတယ်။လက်မောင်းနှင်းထက်တားဆက်ချားပစ္စည်းများရဲ့ကုန်ကျစရိတ်ကြီးမြင့်မှုကြောင့်ကျေးလက်ဒေသများရှိအမျိုးသမီးများထက်မြို့ပြဒေသများရှိအမျိုးသမီးများပိုမိုအသုံးပြုနေကြကြောင်း DKT International မှလေ့လာတွေ့ရှိခဲ့ပါတယ်။လွယ်ကူရိုးရှင်းတဲ့တားဆက်ချားနီလန်ဟာ69ရာခိုင်နှုန်းထိရောက်မှုရှိပြီးလူတန်းစားအမျိုးသမီးများအားလုံးရေရှည်တားဆက်ချားနိုင်မှာဖြစ်ပါတယ်။အမျိုးသမီးတွေအနေနဲ့မိသားစုစီမံကိန်းရဲ့အကျိုးကျေးဇူးတွေကိုခံစားနိုင်မှာဖြစ်ပါတယ်။တားဆက်ချားတယ်လို့ပြောလို့ရှိရင်ကျွန်တော်တို့ဒီမိသားစုစီမံကိန်းလုပ်ပြီဆိုလို့ရှိရင်အဓိကအပြင်အပိုင်းနှစ်ပိုင်းရှိပါတယ်။ပထမတစ်ပိုင်းကတော့မှန်ကန်တဲ့အသိပညာတွေရှိထားဖို့လိုအပ်တယ်။အသိပညာမှန်မှန်ကန်ကန်မရှိလို့ရှိရင်ဒီပစ္စည်းတွေဒီကိုဝင်တားနည်းတွေခင်မီကိုဝင်တားနည်းတွေအကြောင်းမသိရင်သုံးအောင်မှမသိဘူး။နောက်သုံးတော့သုံးလိုက်တယ်။နောက်ဘာတွေဖြစ်တတ်တယ်လဲ၊ဘေးရောဆွေးကျိုးကဘယ်လိုရှိတယ်လဲ၊ဒါတွေမသိလို့ရှိရင်လည်းအကြောက်လွန်ပြီးတော့မှဒီကိုဝင်တားနည်းတွေမသုံးတော့ဘူးဆိုတာမျိုးဖြစ်တတ်ပါတယ်။နောက်တစ်ပိုင်းကကျတော့ကျွန်တော်ကိုဝင်တားနည်းတွေဘူးတုတတော့ရှိထားတယ်။ဒါပေမဲ့ဝန်ဆောင်မှုမရဘူး။ဒီပစ္စည်းတွေကိုမမဝယ်လို့ဝယ်ရမှမသိဘူး။ဒီစည်းတွေကိုမမဝယ်လို့ဝယ်ရမှမသိဘူးဆိုရင်လည်းအဆင်မပြေနိုင်ပါဘူး။ဒါကြောင့်ကျွန်တော်တို့ဒီကျေးလက်ဒေတာအမျိုးသမီးတွေဆိုလဲဒီမှန်ကန်တဲ့အသိပညာတွေရှိဖို့အတွက်ဆိုရင်ကျွန်တော်တို့အဖွဲ့အစည်းကနေဒီသိလို့ရမေး website လို့ဟာမျိုးကျွန်တော်တို့နောက်ကျွန်တော်တို့ရဲ့ Lydia Facebook page လို့ကနေတစ်ဆင့်ဘာမှမလဲအပြင်မှာလဲကျွန်တော်အသိပညာပေးတဲ့ဟောပြောပွဲတွေကျွန်တော်လုပ်ပြီးတော့မှအသိပညာတွေချေချေပြန့်ပြန့်ရလာဖို့ကျွန်တော်လှုပ်ဆောင်နေရရှိပါတယ်။မိခင်နဲ့ရင်သွင်းငယ်များတည်ဆုံမှုယောဂဖြစ်ပွားမှုမတမဆွမ်းနဲ့ပုံမှန်ဖွံ့ဖြိုးမှုမရှိတဲ့ကလေးငယ်များမွေးဖွားမှုတို့ကနေကာကွယ်နိုင်ပြီးမလိုလားအပ်တဲ့အသက်ဆုံးရှုံးမှုများကိုကယ်တင်နိုင်မှုမိသားစုစီမံကိန်းကအဓိကအခန်းကဏ္ဍမှာပါဝင်ပါတယ်။မိသားစုစီမံကိန်းဆိုင်ရာသတင်းအချက်အလက်များထောက်ကူပစ္စည်းများနဲ့ဝန်ဆောင်မှုများရယူအသုံးပြုနိုင်ရေးဟာအမျိုးသမီးတိုင်းနဲ့လူအဖွဲ့အစည်းတစ်ရက်လုံးအတွက်အမျိုးသမီးတွေရဲ့အနာဂတ်ကိုအပြည့်အဝပုံဖော်နိုင်မယ်အခြေခံရပိုင်ခွင့်တစ်ခုဖြစ်ပါတယ်။နေရဒေသမရွေလူတန်းစားမရွေအဆင့်မီသားဆက်ချဝန်ဆောင်မှုများရယူနိုင်ခြင်းကြောင့်အမျိုးသမီးငယ်များနဲ့အိမ်နောက်တဲ့အမျိုးသမီးများဘဝပုံမှုတိုးတက်ကောင်းမွန်လာစေဖို့ရည်ရွယ်ထားပါတယ်။